ဒီအခုတရားရုံးအချမှတ်ထားတဲ့ဆွဲချက်ပေါ်မှာပြင်ဆင်ပြောင်းလဲဖို့အတွက်ကိုလိုသလားဒီတရားရုံးအချမှတ်ထားတဲ့ဆွဲချက်ဟာလုံလောက်မှုရှိသလားနော်စသဖြင့်ပေါ့ဗျာဒီဟာတွေအကုန်လုံးတင်ပြဖို့တော့ဥနေလာနဲ့ကျွန်တော်နဲ့တိုင်ပင်နေတော့မှာပဲမြို့သားဒီမိုကရေစီအဖွဲ့ချုပ်ရဲ့ဥရီအကြံပေးရှင်နေဥကိုနီကိုရန်ကုန်အပြည်ပြည်ဆိုင်ရာလေစိမ့်မှာလှုပ်ကြံတက်ပြတ်ခဲ့တဲ့တနသမကြီးလင်းနဲ့အပေါင်းပါတွေကိုမတ်လ22ရက်နေ့ကရန်ကုန်တိုင်းအင်းစိန်မြို့နယ်မြောက်ပိုင်းပြည်တရားရုံးမှာရုံထုတ်ခဲ့ပါတယ်လက်ရှိဒီအမှုဟာတရားခံရှင်းနေတွေဘက်ကရောပြည်လိုဘက်ကပါတိုင်းတရားရုံးကနေပြန်လည်သုံးသပ်နိုင်ဖို့ရန်ကုန်တိုင်းတရားရုံးကိုတင်သွင်းထားတာကြောင့်တိုင်းတရားရုံးကပြန်လည်လေ့လာသုံးသပ်ဖို့လက်ခံထားပါတယ်ဒီဥက္ကဋ္ဌအမှုနဲ့ပတ်သက်ပြီးတော့ဟိုနှစ်ဖက်ဝိဝါဒကြွတာပေါ့နော်ကျွန်တော်တို့အခုကိုရောဘတ်ဆန်းအောင်ကတော့အခုဆွဲချက်တင်ထားတဲ့ပုံမှန်နဲ့မလုံလောက်ဘူးသူကဒီဟာကကျန်းဖက်မှုတိုက်ပြည့်ဥတွေနဲ့ပါညှိနေတယ်ဒါကြောင့်မလို့အဲ့ဒါနဲ့ပါထပ်ပြီးတော့ဆွဲချက်တင်ပေးစီခြင်းတယ်ဆိုပြီးတော့သူကလည်းပြင်ဆင်မှုတက်ပါတယ်ဘာလို့ဆိုဖြစ်တဲ့နေရာလေစိတ်အများသူကသွာလာလို့ရတဲ့နေရာအယူဝါဒတစ်ခုပေါ်မှာဒုမဟုတ်လို့ရှိရင်လည်းဥက္ကဋ္ဌပေါ်မှာရန်ညွှန်းရန်စာမရှိဘဲနဲ့ပေါ့ဗျာအခုစစ်နေတဲ့အနေအထားရဆိုရန်ညွှန်းရန်စာမရှိဘဲနဲ့တက်ဖြတ်လိုက်တာဖြစ်တဲ့အတွက်ဒါဟာကျွန်တော်တို့အကြမ်းဖက်တာပဲဥက္ကဋ္ဌပေါ်မှာเนาะဒါဟုတ်သူ့ယုံကြည်မှုနဲ့ပတ်သက်ပြီးတော့သူလှုပ်ဆောင်နေတဲ့ကိစ္စနဲ့ပတ်သက်ပြီးတော့မကြိုက်တဲ့လူတွေကအကြမ်းဖက်တာပဲလို့ကိုရောဘတ်ဆန်းကဒီလိုထင်တယ်ဒါကြောင့်သူကအကြမ်းဖက်မှုတိုက်ဖြတ်ရေးဥပဒေနဲ့ပါအေးအေးယူပေးစီခြင်းနဲ့ဆိုပြီးတော့သူကပြင်ဆင်မှုတင်ထားတယ်အလားတူပဲဟိုကိုကြည်လင်းတို့ပေါ့ဗျာတရားခဏ်ဒီဘက်ကဥက္ကဋ္ဌကိုတက်ပြတာတော့မှန်တယ်ကျူတင်ကြံစီမှုနဲ့တော့ကျူတင်ကြံစီပြီးတော့ပူပေါင်းဆောင်ရွက်ကြတယ်ဆိုတဲ့ကိစ္စနဲ့ဆက်ချက်တင်ထားတာဟာဖြင့်ဒါကသူတို့အတွက်နင်းနာစေတယ်လို့သူတို့ကလည်းထင်တဲ့အခါကျတော့သူတို့လည်းဆက်ချက်ကိုပြင်ဆင်မှုတက်တာပါဗျာအဲ့တော့နှစ်ဖက်လုံးပြင်ဆင်မှုတက်တဲ့အပေါ်မှာတရားလွှတ်တော်ကနော်ရန်ကုန်တိုင်းဒေသကြီးတရားလွှတ်တော်ကနေပြီးတော့ဒါသူစဉ်းစားစဉ်းစားနေကြရှိတယ်ဆိုပြီးတော့အမှုကိုလက်ခံထားလိုက်တဲ့အတွက်အမှုကကြာနေတာတရားပြည်ထောင်စုဝန်ကြီးဌာနရဲ့ဆွဲတင်လာတဲ့ဒီတရားဆွဲပြီးတင်ဖို့လားတရားရုံးတင်ဖို့လားတဲ့ပုံမှန်ဟာလုံလောက်မှုရှိရလားနောက်တစ်ခုအဖြစ်ပြက်နေတဲ့အောင်ညင်ညွတ်မှုရှိရလားနော်ဥရောပဆန်းအောင်တို့ပြောတယ်လို့နော်ဒါလိုအပ်နေသေးလိုအပ်နေသေးတယ်ဆိုတာအမှန်ပဲလားသို့မဟုတ်ကျွန်တော်တို့ကဟိုဦးကျင်းလင်းတို့ဘက်ကရှင်းနေတယ်ပြောတယ်လို့ပေါ့ဗျာဒါတရားရုံးဟာရှိနေတဲ့တက်တဲ့ခံချက်တွေတဲ့လွန်ကဲပြီးတော့ဆောင်ရွက်နေသလားဆိုတာအလုံးကိုဒါကျွန်တော်တို့ကဟိုဆရာဦးနေလာနဲ့ကျွန်တော်နဲ့ကတော့ညှိနှိုင်းတိုင်ပင်နေသေးပဲလူရင်တော့ကျွန်တော်တို့လည်းတက်ပါပေါ့ဗျာလက်ရှိဒီအမှုမှာဖန်စီထိန်းသိမ်းခံထားရတဲ့တနသမကြည်လင်းတဲ့အပေါင်းပါတွေကိုတရားရုံးကဆွဲချက်တင်ထားတာဟာရဲတပ်ဖွဲ့ကဆွဲတင်ထားတဲ့အတိုင်းပဲတင်ပေးတာဖြစ်တာကြောင့်လုံလောက်မှုရှိမရှိကိုပြန်လည်သုံးသပ်နေတယ်လို့လည်းဦးခင်မောင်ထေးကပြောပါတယ်တရားရုံးကချထားတဲ့ဆွဲချက်အမိန့်ဟာလုံလောက်မှုရှိပြီလားဘာလို့ဆိုဟိုတရားရုံးကချပေးထားတဲ့ဆွဲချက်ဟာရဲတပ်ဖွဲ့ကဆွဲတင်လာတဲ့ဆွဲချက်အတိုင်းပဲသူကတင်ပေးထားတာတင်ပေးထားတဲ့ဆိုတဲ့အခါကျတော့ဒီဟာဟာလုံလောက်မှုရှိသလားဦးနေဝင်းတို့ရဲ့ဦးနေဝင်းမိသားစုရဲ့ရှေ့နေပြောတယ်လို့ထပ်ပြီးတော့ဆောင်ရွက်ဖို့လူသေးသလားအပေါ်ရုံးမှာရှောက်လဲတဲ့အချိန်မှာနော်ဝင်ပြီးရှောက်လဲဖို့လူသလားဒါကျွန်တော်တို့ကြည့်ရမှာပါနောက်တစ်ခုကတရားရုံးရဲ့လုံထုံးလုံနည်းတွေပေါ့ဗျာအများပြည်သူရဲ့အကျိုးအတွက်နော်တရားရုံးရဲ့ proceeding ကိုဘယ်လိုပြောင်းလဲရင်ပို့ပြီးတော့မျှတမှုရနိုင်တယ်လဲဆိုတာတွေကိုလည်းကျွန်တော်တို့ကလေ့လာရပါအောင်မယ်ဒီပေါ်မှာပဲမူတည်ပြီးတော့ကျွန်တော်တို့အဖြေထုတ်ပေးရပါအောင်မယ်ဒါကြောင့်မလို့ဟိုရှောက်ထားခံရသူဘက်မှာပေါ့ဗျာနောက် proceeding နေကြလို့ရှိရင်နော်အလုံးမျှတမှုဖြစ်အောင်ဘယ်လိုလုပ်ကြရင်ကောင်းမလဲဆိုတဲ့ကိစ္စမျိုးတွေကအစဒီပေါ်မှာကျွန်တော်တို့တုံ့တက်နေတာပါဥနေလာနဲ့ကျွန်တော်နဲ့တုံ့တက်နေတယ်လူရင်လူတို့လူကျွန်တော်တို့လည်းဆက်ပြီးတော့ဆောင်ရွက်မှာပါ